あ、とても風呂、あ、私は6分後、パパスコボクノラで、あ、今日もクノラで、あ、カラーのドルフィアで、
ตอนไหนนี่ชินตอนนี้สายในกองจีมิงลามิ้วไหนนี่มิ้วในสายในกองจีมิงลาลูกพี่เปล่าเลยค่ะคุณเจ้าซินจีมีเลยอาจจะช้าดีโอ้สายในนั่นเลยไปแต่ช้าการีใต้ดีเองนี่ไปมาหัวไปเลยนะจำมาชินเนี่ยปัตตานีมาโตมาชินเนี่ยจำมาชินกองจี มิวมาชีเลจามาชิงกองจีนั่นไม่เล็กนะจามาชิงกองจีที่ต้องเช็คว่าจะน้องซินเจมีป่ะชอบดีเอาพี่เอาอยู่อะไรมาพี่เป็นคนจะน้องยาวได้ขามาเขาจะจังสะจังเตยเนี่ยเขาจะน้องมีสิ่งกันในยามมีมีเนี่ยแล้วฉันรู้เช่นนู่นในยามมีเนี่ยการเชื่อรู้เช่นนั่นสิ่งเนี่ยแต่ตัวรู้เช่นเลยนั่นแต่มีโน้ตไปหาละเสียจุ่มมันมันตีรู้ ฉะนั้นชาวโลกเชื่อว่าโอ้ที่เราจะไปกูไปเลยเนาะแต่ยังเทมีนะครับฉะนั้นไอ้ลูกเชื่อข้าเจ้าเนาะที่เราจะสั่งจองตัวเองเนี่ยฉะนั้นคอมมานิตี้เราอยู่เชื่อเราเราไปที่เราตัวกูใจมีไปหาอาศัยเดี๋ยวสักวันมีอะไรข้าเจ้าเนาะมาที่เราจะน้องมีสิ่งไม่เลยแต่ยังไปหาอาศัยแต่ยังเทปองสุดว่าไม่เลยเลยข้าเจ้าเนาะตัวกูไม่เปลี่ยนเลยสุดมาเสียสุดว่าเนี่ย มาใช้มือกุบจะตนานี่กุบเชื่อเนี่ยฉันว่าฉันรู้จักเลยสาสาสาติงเลยเจ้าติงพุ่มมาเนี่ยงั้นแต่งเนี่ยเจ้าไม่จำมีอะไรเป็นรู้ล้มเลยสักสิขันต่อไปเลยข้าเจ้าเชื่อว่าเจ้าเลยดารอปานกุรีเนี่ยจะมีอะไรฮะปูบีรมาบุปผาบุโซยมาแต่เนี่ยตอนนี้ยามาไปเลยข้าเจ้าเจ้าไปเลยข้ากระดิ่งพุ่มมาเอ็กแห่งเลยเอ็กแห่งเลยเราตุ่นเลยบุชิขันมา ไล่จีนเอาสักไล่จีนไล่จีนเด็ดขาดอ่ะทีวีทีวีพามาเจอตัวมันมีชีวิตเมื่อลงที่อันเนี้ยเมื่อลงก็เอาลมมันลงดรอปมันไม่ได้เป็นมาช่วยเราเนี่ยสิสวยตัวละเช่นนี้นะอันนี้อ่ะที่อายุจดคุกอารมณ์มันลงดรอปเช่นเดียวสุดมาจะขาดตัวเปลี่ยนตัวเดียวไม่ได้ยูโรอันนี้ตัวเมียเมย์ เสียดีเมียลงมาตะเกียบมาช่วยลามนะช่วยไม่ช่วยไม่ไม่ยอมช่วยก็ไม่ช่วยไปมาคูเน่ฉะนั้นไอ้ลูกเนี่ยตรงเนี้ยตัวอะไรขาดจะเราเจ้าตัวอะไรที่เราลงตะโพงมาเลยที่จะลงอารมณ์อย่างเราเลยโซดีฮาวฮาโตมาหนีแค่ไม่สวยมีสิสวยกว่าไหมมิวมาอย่างมิวมาหนีเนี่ยจะเจ้ามิวมาพยายามทาร์เรจจำมาคงที่อันนี้เท่านี้จำมาชิงคงที่ มีสิกำหนดเลยฮาเลลูยาอันนี้ข้ามันจะท่องตรงมาอยู่ที่นั่นมาอยู่ที่นั่นอาจจะไม่ได้ยกให้ข้ามาอาศัยมิวรู้ไม่รู้มิวรู้ไม่รู้ข้าเจ้าถ้าเป็นลูกเจ้าเนี่ยภาษามาเก่าเนี่ยมิวไม่สนใจแค่เล่มข้างโน้มแม่เลี้ยอยู่ที่นั่นอาจจะเออเอ็งยกได้ข้าเจ้าเราเป็นลูกเป็นลูกเช่นนี้เลยเป็นข้ามาสารุญญาสุดสิขันต่อไปข้าเจ้าข้าเจ้า อันนี้ใช่ไหมสิข้ามาตุ้งยิ้มมากกว่าวิ่งกันในนาเรือแข่งยิ้มพอมันแทนนี้ก็เจ้าของอันนี้ลูกการที่พี่เราอาศัยที่นั่นอาณาลามมันจะมันเอาสระเสพพี่มันเนี่ยจะมาเก็บสมุนไพรก็ได้ครับโอ้ที่ดีดีดีเสียงผมเป็นไหมอาศัยมาสักหน่อยว่าลูกมาเต่าน้องสุนัขอู้ว่าอาเทกันเนี่ยยาวนานใช่ไหมอาพี่นั่นผมเป็นอู้อาเทกันเนี่ยยาวนานใช่ไหม เนี่ยต้องเดี๋ยวยูปีไหนก็รู้เจ้าเนี่ยโตมาสิเดี๋ยวหูยาวยาวยาวพี่รู้เป็นลูกพี่มันเลยแล้วมิวมาพี่อาชินทาร์เลยจำมาจีพี่เขาจะรู้ตัวตู้จะน้องอัตเนเนียลาเลยค่ะตัวตู้ชีเลยเชื่อฮะไม่ได้เชื่อไม่เคยตัวปองชีก็เชื่อไม่อะไรกันอากู U.S. ยาวเลยไม่ใช่มาเชื่อตัวปองตัวเชนเลยมาชีก็ไม่ปองมันเช่นนี้ Hallelujah. Hallelujah. Bahasiri, tapi kalau tak kau bahasiri, tuh leh hari apa? Behaga, leh matiu. Tapi masih macam mana? Tuh tak cingle. Dia masih lor. Lama tu. Tak kau matiu macam tu. Betul. Salu ya. Sal. Saya terus sal. Kau mau. So, belu tu leh tisu pipi, belu tu bahaga bahasiri, pipi leh matiu. So, niuma sih leh kau jite macam apa? Hallelujah. Pino nama ini kenalan itu nur yasir jamaah cipari. Pino new kaunji, to kaunji, sene di atap ini ni mampir busui. Yang tiga tim beri ni ayah. Tapi orang simpolu tu awam cip jamaah cip ni ayah dolar ni. Tu suka orang kamera tu yang lain ayah. Lu cina ngah dah jamaah si.
ကျမ်းမာခြင်းတလားကျမ်းမာစေခြင်းတလားကျွန်တော်ပါစတာကိုတရင်ကြားတဲ့အခါမှာအတင်းတော့အားလုံးဒီမိခုကိုဖြေရတယ်ကောင်းတယ်မှာကျမ်းမာစေခြင်းလေဒါကြောင့်ဒီကျွန်တော်အမရိကမှာဆိုလို့ရှိရင်တော့စနေနေ့မနေ့ဆုတောင်းတဲ့ခါမျက်ကြီးနဲ့ဆုတောင်းကြပါမိခုဖြစ်တယ်ကျမ်းမာခြင်းတလားကျမ်းမာစေခြင်းနဲ့ဒါကြောင့်ဆရာအတွက်ကျွန်တော်တို့ဆုတောင်းပေးတဲ့ခါမှာကျမ်းမာခြင်းပေးတဲ့ဘုရားခင်ကကျွန
จำมาสิฮาเลลูยาฮาเลลูยาอะเดี๋ยวจิตต้องสิแทนพระเจ้าแข็งขันธ์ตาสิทธิ์วิญญาณจำมาสวนเนี่ยอัตถ์สิ่งมูยันเตพระเจ้าเราชื่อว่าฮาเลลูยาขณะจำมาเมสิ่งจำมาอูสุรานิพระเจ้าเราไม่ชื่อขณะเลยจำมาเมสิ่งนั้นเลยจำมาเมวิญญาณเลยจำมาอูพระเจ้าเราชื่อว่าเลลูนับคู่นี่เนี่ยยงจิตตูมิตาสุขะจำมาเลยมิตาสุขะ ฮาเลลูยาฮาเลลูยาจำมาเลยมิตาสุโยชูคันยินเนสเลคันยินสังอาโรเอริกุตเตเซโยโรเมเนปีอัจจังมาตัวเต็นโอแปลงมุจโนโยชินลุกเชเดโซโยชูคันยินเนสเลคันยินสังอาโมจิเลคามโยชูกันนิบิโรมะงานเองงามมิตาสุอาขยายเอมูโรกุเบสซองเนขยายโรเบวุบโยเมขยายโรเบโกเวเนขยายอมุกุเบสซองลิมยาเบมหู ตาตมีเทมาตาจีเบมหูอาลุมีตาสุอาลุพยาอุสองเนวิญญาณจันมาเลยมีตาสุจิฮาเลลูยาฮาเลลูยาน้ำตาอุ้งเชิงโกจันโนมีอินทองมีตาสุใจกันเนี่ยยกจากกันเลยติดฟ้าไปห้องมาดามาโมเรนมากระเบิดติดฟ้ามาอาซาจงเนี่ยสุดต้องเอวุ่นเกลี่ยห้องเนี่ย เขาจะว่าวิญญาณเสียมานานแล้วมันไม่มีมากันนานเลยคลีกันนานเลยสุราพยาธิแห่งลุ่มหัวไปเนี่ยมีตาสุขจำมาเสียชีเนี่ยพยาธิแห่งนามตาอยู่ตรงจีบาเสียฮาเลลูยาฮาเลลูยาส่วนมีตาสุขจำมาเลยมีตาสุขเชลัยอารมณ์เนี่ยอัตโนมัติยกลำมาใช่ปะเลยก็มีดีเนี่ยจำมาตัวอัตโนมัติเชื่อพยาธิแห่งด้วย จำมาโดยยงจิตุเชื่อพยานด้วยจำมาโดยอัตโนมัติเชื่อพยานด้วยปัจจุบันอุปสงค์กับบาลีสิเอริอัตโนมัติอัตชินโนอัตโนมัติเชื่อพยานจิตสมัยอัยจิอัจฉริยะสมเชื่อพยานเอรามาจำมาจิตุรูปโยนัยมาเชื่อเลยตีนี้เลยอัตโนมัติเราดีตรีสกามหุตุตุนมหุติอัตชินเนอัตโนมัติเชื่อพยานจิตมาเตขันยิสเซชอขันย์ เซชิมะงาอัตโนมัติสาวเมสุเรสกังอัตังสกังอัตังดิอัตโนมัติดิอัตโนมัติดิอาสาบจุจจะเลขามาลุนยุยจังดามาโมยประชาชนอายาจังโมเบเนอายินสุตองบิโรมาพยานเขียนอัลลูโรชิเรตุเซชาบิมาตีทองเนอัตโนมัติสุยงพยานอัตชโนอัตโนมัติมิวสิกแมนอัตโนมัติ ฮาเลลูยาฮาเลลูยาเอ้าลุงยูยี่ลุกเยอะเลยขามาไอ้ที่อัตโนมัติคุ้มมาลุงยูปองส่งนิยามให้สุราลุ่มหัวอะกูจันโรยเยสิสิกูจันโรยิมาเจ้าก็เลยขามาเมริกาเจ้าก็เลยขามาจันโรนั่นละเล่าหนีมาอามาอามาเรียกว่าจันโรฟอร์มชีบะฟอร์มชีเลยมิชามันนี่รู้มาดิมาเลสซาปีบะบางยาตุรกีเยอะเลยขามาเอาไปเลสซาโรปีเม แต่เมื่อเช้าเนี่ยไปโน้ตเอาเยาว์เด็กขามาตัวเราเด็กนุ่งกางเกงเมื่อสุดสุดตอนเมื่อเช้าเนี่ยไอ้ลูกชนน้องเกี่ยวข้าราชการสุดที่ยับได้ขามานั่นแหละลูกชนน้องสุดตอนเมื่อเช้าเนี่ยลูกสองเช้าเนี่ยชิมกุ้งเวชินีลูกสองเช้าเนี่ยเช้าเด็กขามาอัตชินโนอัตโนแต่เนี่ยเป็นพยานที่อัลลูโรชเนี่ยเยสิสิเจเตสุราชนน้องศึกษาไปเรียนออกไปมาอัตินทาวินมา ฮาเลลูยาฮาเลลูยาแล้วก็อัตชินโนอัตโนเยสิสิลูกเยอะเลยคำจานเนี่ยในงานตาลีอัตโนกุฎีอเมริกาลีอัตโนเนี่ยเดี๋ยวอัตโนลุกสูรุเชงโอบาดีอัตโนเยสิสิตะคุกุเวชนะยิงยามีเยอะจริงนะใช่ปะซึ่งอัตชินโนอัตโนปีเรนนับไปมาจำมาโดอัตโนเชื่อพยานด้วยจุลิยาใช่ไหมอายุจีลาล่ะใช่ปะ ฮาเลลูยาแล้วอัตโนมัติจำมาโดอัตโนมัติคุกชิลาบีเรนเอาไปมาอายุจีสองอายาละอัตโนมัติไปเป็นอะไรพยานจะจันโรสักเกวบุพยานก็กู้เกวมินียาพยานจะจันโรสักกาพิโอมินียาชิลเลอไปจังปัจจุบันนี้สองชิโยฮันเล่ในสักตรงนั้นเซลิมาพิโอเรกันพยานที่แค่แนววิญญ์ชิลเลอไปจังกู้เกวเรดูอาลุงกันเลยแนววิญญ์เนี่ยกู้เกวสำหรับชิมกู้เกวชิน สมัยนี้ชิมกุ้งเวชินเนี่ยปูโซนเนี่ยเนาะอัตโนมัติเชี่ยงจำมาได้อัตโนมัติฮาเลลูยาฮาเลลูยาสรุปในวันนี้เนี่ยกุ้งเวชินเนี่ยอะไรแบบมิวพุ่งจะเลยอะไรแบบมิวชี้จะเทกันเนี่ยแต่เช่นนั้น
ဒီကနေ့နာဝိညာဉ်နဲ့ကိုယ်ွယ်တဲ့ဆိုတော့တခြင်းတစ်ခုကိုတပုဂ္ဂိုလ်ဆိုတဲ့အခါမှာအဲ့ဒီဆိုနေတဲ့တခြင်းအပေါ်မှာဘုရားခင်ကိုအာယုံပြုတ်ပြီးတော့မှစဉ်းစားပြီးမှတည်ဆိုရင်မိတ်ဆွေဟာနာဝိညာဉ်နဲ့ဘုရားကိုကိုယ်ွယ်တဲ့သူဖြစ်တယ်။ဟာလေလုယာ။အဲ့ဒီတခြင်းဆိုပြီးတော့မှတခြင်းဆိုပြီးတော့ဆိုတဲ့တခြင်းအရာပေါ်မှာအာယုံမပြုတ်နိုင်ဘူးဆိုရင်ဘုရားတခြ
ေဖို့ဆိုတယ်အာယုံကဖယားသခင်စီမရောက်ဘူးဒီတချင်းရဲ့အတိတ်တွေကဘာလဲဆိုတော့ကိုအာယုံမရောက်ဘူးဆိုလို့ရှိရင်အင်းကနဲ့ထွက်လာပြီးမှဖယားเจ้าမှာဖယားသခင်လာဆိုတာပဲဖြစ်စိတ်အာယုံနဲ့တကွဖယားခင်ကိုချီးမွမ်းကိုးကွယ်တယ်ဆိုလို့ရှိရင်နိုင်ဝိညာဉ်နဲ့ကိုးကွယ်ခြင်းဖြစ်တယ်ဟာလေလုယာဟာလေလုယာဒါကချီးမွမ်းခြင်းကိုးကွယ်ခြင်းဟာကျွန်တော်တို့ကတော့တခြင်းဆိုလိုက်ရင်ဖျားချောင်းသွားလိုက်ရင်ဖျားကိုကိုးကွယ်ပြီလို့အရင်ကတည်းကယူဆကြတယ်ဝိညာဉ်အစားဆိုတာတပြေးပြေးနဲ့တပြေးပြေးနဲ့ကျွန်တော်ချီးမွမ်းကိုးကွယ်ခြင်းဆိုတာလည်းမြင်လာတယ်သိလာတယ်ကြုံတွေ့လာတဲ့အခါမှာဖျားခင်ကတပြေးပြေးနဲ့သင်ပေးလာတယ်ဟာလေလုယာအရင်ကဘာနဲ့တူလဲဆိုတော့ကျွန်တော်တို့ယူအပ်ဖက်မှာလုံခဲ့တဲ့နေ့50နေ့60မှာဆိုလို့ရှိရင်ကျွန်တော်တို့ထမင်းဟောပြောင်းဘူးပြုံးနေအလားစားလဲမပါစီမတော်နဲ့ဆန်နေမတော်နဲ့အဲ့လိုအဲ့ဒီအချိန်မှာမြေမအောက်ပြည်ဘက်ကိုရဲပေါ်သွားပြီးတော့တမလို့ထဲဝင်နေတယောက်ကကျွန်တော်တို့ယောကျွန်တော်တို့ယောသားတယောက်အသက်ကြီးလာပြီးတော့ပြင်ဆင်ယူပြီးတော့မှရန်ကုန်ကနေသူယောကိုသူပြန်ချင်တဲ့ခါမှာပြန်ဖို့ပြင်ဆင်တဲ့ခါမှာဗာမေးလေးဆိုတော့ယောမှာစီရှိတလားမရှိလားတာတူမရှိပုံလိုက်ထားလေပြီးတော့ဆန်ရှိလားရှိတယ်အိမ်လိုက်အိမ်လိုက်ထားလေအချုံမှုရောရှိလားရှိတယ်ညမရှိလားရှိတယ်အချုံမှုတွေလည်းရှိတယ်ပြီးတော့အကြွက်ရှိလားလည်းရှိလားပြီးတော့ရှိတယ်အဲ့ဆိုရှိဆိုသူတိကအရင်လုံးကသူလုံခဲတဲ့နေ့60 90လုံးကထွက်လာတော့ကအစကျွန်တော်တို့စားတဲ့အစအဲ့ဒါကိုပဲသူပြီးတဲ့အတွက်ကြောင့်တခြားအရာမရှိဘူးလို့ထင်လို့အဲ့ဒီနေရာကိုမပြန်ချင်ဘူးမပြန်ချင်ဘူးဆိုတော့ပြန်ဖို့စဉ်းစားရင်းနဲ့သူအရင်ကမှပဲသူဆုံးသွားပါတယ်ဆိုတော့ဆိုတော့ဒီကဝိညာဉ်အစလေးပဲကျွန်တော်တို့ကဘာကုန်းလဲအရင်တော့ဘုရားကျောင်းသွားမယ်တခြင်းစုမယ်အတရားဟောတာလေဆုံးအဆုံးနဲ့ထိထိုင်ပြီးပြန်သွားမယ်ဒါလောက်ထင်တာဒါပေမဲ့နောက်ဆုံးကြတော့အရင်တော့ကသမီးပြောင်းဖို့ပြုတ်ထဲမဟုတ်တော့ဘဲနဲ့ဆန်ပြစ်လာတယ်စီဒီရှိလာတယ်အချိုမိုးတွေရှိလာတယ်အင်းကောင်းကောင်းဟင်းနေလည်းပဲအာတရုတ်ချက်ကအော်ပါကလာချက်လားဂျပန်ချက်အာမျိုးမျိုးဒီရောက်တဲ့ခါအမေရိကန်ချက်လားအမျိုးမျိုးနဲ့ကျွန်တော်တို့ကောင်းအောင်ချက်စားပြီးတော့မခွန်အားရှိတဲ့အစားကိုစားတတ်တယ်လို့ဝိညာဉ်ရေးရလိမ့်မယ်ကျွန်တော်ဖျားရှင်ကိုကိုးကွယ်ခြင်းနဲ့လည်းတစ်ခုပြီးတစ်ခုကျွန်တော်လေ့လာပြီးတော့မှဖြတ်တန်းဖို့နာဝိညာဉ်နဲ့တကွကိုယ်ဝယ်တော့အသိတော့ကျမ်းမာတဲ့အသိတော့ဖြစ်ဖို့ရန်အတွက်အရေးကြီးပါတယ်။ဟာလေလုယာ။ဟာလေလုယာ။အဲတော့ဒီရောက်တဲ့ခါမှာဝမ်းသာတယ်ဆိုတာအာဟိုဘာဖုန်းလဲဆရာကြီးဒီလိုလိုကျွန်တော်ကြီးကြီးကျယ်ပြောတဲ့လူချင်းမလားတကယ်ဒီကုလူမျိုးတွေလိုချင်းမတဲ့ခါမှာဝမ်းသာတယ်ဆိုတော့ကျွန်တော်အမရီလူမှာဒီကြောချာလာတော့ငါကလူငယ်တယောက်ကသူ့ဆက်တဲ့တချင်းတပုတ်ကိုသူအာတီးဆိုတယ်။ဆိုတဲ့ခါမှာစိတ်ထုတ်ချင်ရတော့မှဆိုတဲ့ဟာဒီမင်းဆိုတဲ့ဟာလေဆိုတော့တချင်းนี่အမျိုးမျိုးရှိရှိကိုယ်ပဲချင်းမျိုးမျိုးရှိတယ်ဘယ်နည်းနဲ့ကြောင်းပြောမလဲတချင်းအမျိုးမျိုးတဲ့မှာဆုံးမအော်ရတချင်းရှိအကျေတော့တော့မကောင်းပါဘူးမတော့ကြပါနဲ့ကိုရောမချိုင်ဘူးဟမ်ဆုံးပါဆုံးဆယ်လေးတော့တော့မကောင်းဒါဆုံးဒါဆုံးမအော်ရဟိုဆုံးမတဲ့ဟိုပြေးရတာအောင်ပြန်ကျင်ကအိမ်ပြေးတဲ့အတွက်ကျေးဇူးတင်နေပါရဆိုပြီးမှဆက်တဲ့ဟာလေကျေးဇူးတော့ချီးမွမ်းတဲ့တချင်းဒါဒီအလုံးလေဖခင်နဲ့ဆန်တဲ့အရာဟုတ်ပါလေဒါပေမဲ့ကိုကိုွယ်ချင်းလိုက်တော့ကိုရောကိုရောတာလေကျွန်တော်ဘဝကိုကယ်တင်တဲ့ရှင်ဖြစ်တယ်ကိုရောတာရင်ကျွန်တော်ရဲ့ကျမ်းမာရှင်ဖြစ်တယ်ကိုရောဟာဖန်ဆင်းရှင်ဖြစ်တယ်နမိတ်လက္ခဏာကိုရောကိုတိတ်ရိုက်ကုန်ပြုတ်ချင်းမနဲ့တချင်းကိုလူမျိုးထဲမှာအခုတချင်းဆက်တဲ့လူမျိုးထဲမှာအများကြီးဖြစ်ပေါ်ပါစေ
Hallelujah. Hallelujah. I know how to check your camera, ဟုတ်ကဲ့ဒီမှာတော့ပြန်မနိုင်ငံမှာလည်းတချင်းစတဲ့လူတွေကအဲ့ဒါအများကြီးလူတတိထားမိပါလိမ့်မယ်တချင်းကိုဟိုတချင်းစာသားကိုချစ်ချစ်အခုကျွန်တော်ပြောရတဲ့ဘောပေါ်ပါလိမ့်မယ်ဘုရားကိုတိုင်လိုက်ချင်မှလည်းတချင်းအခုအင်္ဂလိပ်တချင်းနေ့တချင်းသူလေးတွေဘာကြောင့်ကျွန်တော်တို့ဘာသာပြန်ပြီးမှဆိုကြတယ်လဲ ဟာလေလုယာဟာလေလုယာဒီမလက်ငါးချောင်းမှာသူတို့မတူညီဘူးညာအယွေလည်းမတူဘူးရှည်တဲ့ဟာလည်းမတူဘူးဒါပေမဲ့တခုမှပေရမယ့်လက်ချောင်းမရှိဘူးဘယ်ဟာကဘူအာနာကြီးတလဲဆိုတာလည်းမရှိဘူးတန်ရှင်တော်ဝိညာဉ်တော်နားလေဘူးအဲတင်ပေးပါစေဟာလေလုယာတေဟာကအာနာပူကြီးတလဲဒါမှမဟုတ်သူတို့မလို့ဆိုပြီးတော့ဖေရမယ့်ဟာမရှိဘူးသူ့နေရာနဲ့တူတော့အလုပ်တော့မတူဘူးဒါပေမဲ့
ဖေရမရမရှိဘူးအာနာကြီးရလည်းမရှိဘူးဒီတဘောတရားကိုတည်တဲ့အတင်းတို့ကြီးကျမ်းမှာတစ်ထက်ကျမ်းမှာဒီမှာမြစ်တာနဲ့လွှဲချုံတယ်အတင်းတို့ဖြစ်ဟာလေလုယာဟာလေလုယာဆရာနဲ့အတင်းသာဆုရနေရမှာအာနာဘေဟာကပူကြီးပြီးမှဘေဟာကတော့ပူသေးတယ်ဆိုတာမရှိဘူးအလုံး ਨੇ နေရာတုန်နေရာပဲဟောချတာဒါကြောင့်ဆရာနဲ့အတင်းသာဆရာနဲ့တပည့်ဆိုတာကသူနေရာနဲ့သူရှိပြီးတော့သူအလုံးနဲ့သူရှိပြီးတော့နေရာမာမတာဝန်မာမတာယတနာဖြစ်တာဖြားတာလည်းအတင်းတော့ဖြစ်မှာနေရာမှန်မယ်တာဝန်မှန်မယ်ဆိုလို့ရှိရင်ကျမ်းမှာတစ်ထက်ကျမ်းမှာတော့အတင်းတော့ဖြစ်မယ် ฮาเลลูยาฮาเลลูยาอะดอมโนมัยกามาเสียจนเราดูตรงเพียงอาลูฮาเนียมแมเนอะลุมแมเนจัมมาโตอะตินโนဖြစ်ပါစေฮาเลลูยาเออเสียตะเบ้ဆိုလဲဟာဆရာเนี่ยအတင်းသားဆိုတာကိုမြန်မာပြည်မှာနားလေတဲ့ပုံစံနဲ့ဒီဘက်မှာနားလေတဲ့ပုံစံကျွန်တော်မြန်မာပြည်မှာကျွန်တော်ចောင်းဆရာကြီးဆိုရင်တပည့်အဖို့မှာဒါအာနာရှိ တပည့်ဆိုလို့ရှင်တို့ဆရာရှင်ကြောက်ရမယ်ဆိုရင်အသေးခေါ်ရှိတယ်ဒီဘက်မှာကျတော့ចောင်းဆရာနဲ့မူလတန်းတပည့်တွေကတငယ်ချင်းလုပ်နေတယ်ဒါပေမဲ့အလုတ်ကတော့ဆရာကဆရာရဲ့အလုတ်ကပါလေတစ္စကလုံးနှလုံးထဲနဲ့ပေါ်ပြကြရအောင်ဆရာရဲ့အလုတ်ကပါလေတင်ပေးရမယ်ဆရာရဲ့အလုတ်ကတင်ပေးရမယ်တပည့်ရဲ့အလုတ်က ခံယူရမယ်နားထောင်ရမယ်ဒါတခုပဲခံယူလို့နင့်သွားတာမဟုတ်ဘူးတင်ပေးလို့အာနာပူကြည့်တာပေါ့အဲမြန်မာပြည်မှာကြတော့ဒီဟာကိုအာနာတခုအနေနဲ့အထက်ပိုင်းနည်းနည်းလွှဲသွားတဲ့ခါရှိတယ်အဲနိုင်ငံတော်ကောင်စီမှာပါခဲ့လို့ရဘူး MSNSA တော့ကချင်ကျွန်တော်ကျန်းစာကျောင်းစာတင်ပေးတော့ ဘုံမူရီဟာလာဟိုရာရှိကြီးရမတင်နေတယ်တင်နေလာလို့ပြောတဲ့အဲ့မှာတင်ပေးတဲ့လူကနှစ်ရင်းနဲ့တက်ကြတင်ပေးတယ်ဆိုတော့ဥပဒေအားလုံးကိုတင်တဲ့ခါမှာဒီချမ်းစာကိုဖယ်လို့ရတယ်ဒီမိုကရေစီချောင်းပြောမလားဆိုရှယ်လစ်ချောင်းပြောမလားကွန်မြူနစ်ချောင်းပြောမလားဒီချမ်းစာကလည်းပဲစစ်ချောင်းထောက်လှမ်းရေးချောင်းဘာချောင်းပြောလဲဒီချမ်းစာကိုချီခံပြီးတော့မှအဆောက်ကိုပြောတဲ့ခါမှာဒီချမ်းစာကိုပယ်လို့မရဘူး
ก็ค่ะแต่ไอ้ตีนไปได้เสียเลยตอนน่ะอาทิตย์ก็ค่ายเนี่ยตอนตีนไปแล้วว่าเสร็จเสร็จติงเนี่ยฉันนั่งตะนี้เจ้าโหจูจีนี่เวงอ่ะไม่ปล้มสุนะไอ้ผ่องจีบ่ยောက်ล่ะเนี่ยยောက်ล่ะได้คาเจ้าอะไรลูกคาคันไปนะดีมาลาราเค้าเนี่ยตีนชินาตีนบ่ลาราล่ะดีก็เนี่ยตีนไปแล้วกูตีนอยู่บ่ลาราล่ะอุ้มนี่เวงสุนะเจ้าเจ้าน่ะเนาะตบบี้แล้วมั้ย ဒီကနေ့တင်ပေးရဖို့တင်ယူလာတာလားဆိုတော့အဲ့ဒီမှာတင်းနေတဲ့တင်တဲ့တယောက်ကသူ့နေရာကပါလဲဆိုတာတစ်ချက်သူရောက်နေတာကတင်ယူဖို့သူနေနေတဲ့ချိန်ဟိုလိုကနေရစ်ဖြစ်တော့လေလက်သူနေနေတဲ့ချိန်ကတင်ပေးအလုပ်နေရာမှာသူနေတာဖြစ်တယ်ဆိုတော့အဲ့ဒါကိုဘာကိုနေရာ นามอะไรได้สวยปฏิญาณนี้พี่น้องอกุส่งต่อไปที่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 เนี่ยเสียมาเดียวก็ยถาภูมิมาผิดแปลกๆผิดๆกูเปล่าๆจนไม่รู้เหมียวยถามาได้ยังมาได้ยถาภูมิมาคริยาตาเตโอเสียเนี่ยคงจะบ่ได้ว่าจะคงจะตุตุเนี่ยเนี่ยชี้ใส่ไข่มิได้ทํามิได้คราวเดียวเนี่ยตะไตยเนี่ยในไตนี่บาริเนี่ยอะล่ะ ตัวเนี่ยฉันก็ฉันก็เนี่ยไม่ป่าวไม่ได้ป่าวนี่เนี่ยสรุปอาชีพมาปูสรุปเอวินตะเลสิทธิ์ได้ชื่อว่าวินน่ะเลยวินน่ะเนี่ยคําพงพงก็เลยพงจิก็เลยตะเกษิงก้าวเมตุตะเกษิงตะยาธรรมสรุปตัวน้าถองได้คําจีซุรออาพญาเลยสรุปกูทุซ้ายเลยกูไม่จําหูอ้าอ้าเสียเปล่าเลยตะยาก็ทุซ้ายเลยไม่จําหูสรุปมาตัวออกมาท้ายเลยพงจิออกมาท้ายเลยอะนั้นเนี่ย
เออเบน่ามาชื่อเนี่ยดกาเลยก็อม่านี่ฮล่ะบุรพาตานี่ฮะเลยจี้นะพ่อจี้ก็เลยทุกทุกส่งแค่ตะนิดนึงภายในสรแล้วมามาเปล่าเลยอันนี้คริสเตียนเตี้ยวเสียถ้าว่าอะฉรมองอยู่ยาเลยดกาอีเปล่าได้หาเนี่ยไม่จ้าปูราดิဖြစ်တယ်ပြောပါဆိုတော့အေးဦးကြီးဝင်ကလည်းဖိတ်ခေါ်တဲ့ကြည့်ဝင်ကလည်းအာဖိတ်ခေါ်တယ်အဲ့တော့ပြီးပြီလားပြီးပြီဆိုတော့ဘုရားလည်းထိုင်ပြီးတော့ဒကာကြီးပြောလေးဟာတွေကအထူးဆန်းကြီးက
ောက်မှာထိုင်ဟာဆရာနဲ့တပည့်ကအဲ့လိုနားလေတာကိုကျွန်တော်မြန်မာပြည်မှာဆရာဆွေအပေါ်မှာထိုင်ရမယ်တပည့်ဆွေအောက်မှာထိုင်ရမယ်ဆရာဆွေအာနာချိတယ်တပည့်ကအာနာမရှိဘူးလို့ခန့်ယူတာမာရကအဲ့ဒီတစ်ချက်မင်းနာကနားထောင်တဲ့လူစင်ခန့်ယူပြောတင်ပေးတဲ့လူစင်တင်ပေး Praise the Lord Hallelujah ဒီတော့ဟန်တရားနဲ့တော်ရင်ချမ်းသာတော့တင်တော့ဖြစ်မယ်နော်နေရာမှာလေဆိုရှင်ဆရာခေါ်ပြီးရမှာအတင်းတော့တပါမှာကိုယ်ပြတဲ့တင်တော့သူတို့ကိုယ်ရာကပါလေရှင်ဆရာတရင်ပေါ်မှာပေးဘူးတဲ့ဆရာပွဲတော့ပြီးပြီအစ်စလက်ကထားတယ်ပွဲတော့ခွဲလဲမတင်းလို့ဆိုပြီးမှအတင်းတော့ခွဲတယ်ဆိုတော့အဲ့ဒီဟာသူတို့ကဆရာလားဘသူကဆရာလဲတော့မသိဘူးဟောဆိုတော့နေရာကအာနာမဟုတ်ဘူးနေရာကဒီနေရာမှာဖြစ်ဖြစ်လေဟိုနေရာမှာဖြစ်တဲ့နေရာမှာဖြစ်ဖြစ်ဖြစ်လေအလုပ်လေသူချင်းမှတူမယ်ဆိုတော့အဲ့ဒါဟာကိုနားလေတယ်ဆိုလို့ရှိရင်သင်ပေးတဲ့လူကလည်းကျွန်တော်တို့သင်ပေးတဲ့နေရာမှာရှိရင်သင်ပေးမယ်ခံယူတဲ့လူကလည်းခံယူပါပြီးတော့တင်းထောက်လူကြီးတဲ့အလုပ်ရှိမယ်လူငယ်ကန္တရှိမယ်သူ့နေရာအသီးဒီနေ့ဒီဟာကိုနားလေတယ်ဆိုလို့ရှိရင်ဒါကျမလည်းသိနေတော့ဒီပြောစရာကောင်းတဲ့သင်တော်ဖြစ်မယ်ဒုတိယထပ်ပြီးတော့မှကြားချင်တဲ့တရားနောက်ဆုံးတကယ်နောက်ဆုံးเซโบตะพุเนปัตตะติมาชมပြောမယ်เซโบตะพุเนปัตตะติมาပြောမယ်ဆိုတော့เซโบตะพุဟာဒီမှာတော့မသိဘူးအမရီလုံမှာတော့เซโบตะพุเนปัตตะติသင်္ကန်းပေးဆရာဟောဆရာမလို့ဘူးအမရီလုံကအတင်းတော့တင်းနေစီမအချင်းသေးကြတယ်နော်ကျွန်တော်တို့ဘယ်အခေါက်မသိဥမာဘယ်လောက်ရှိလဲမသိလို့မင်းတို့ဝယ်မေးတကယ်ကဲလို့တာအကျွေးနဲ့မဟုတ်ဘူးနော်လိန်ကြီးနဲ့ဟာလေလုယာဆင်းမတို့ဘုန်းနဲ့ပတ်သက်ပြီးမှသူတို့သင်္ကန်းပေးဆရာမလုံလောက်အောင်သူတို့ဟိုဘာကိုပြန်ချင်သူစိတ်ထဲမှာဘာဖြစ်လို့လာမသိဘူးဆိုတော့တပတ်တပတ်မှမထားနိုင်ချင်လို့ရှင်တော့ဟေးဒီဘက်မထားဘူးနော်ဆိုပြီးမှသူတို့ပြောကြတယ်မထိုင်လေတိတိလေဘုမဆိုတဲ့ဘာဆိုကျွန်တော်ကဘာကုန်လေဒီအစိုးရပေးတဲ့ဟာဒီက50ထုတ်တာသူတို့တိတယ်အဲ့တော့စေဖို့တဖို့မထားဘဲနဲ့အသာလေးဘူဖေးတွိုင်းသူတို့တိတယ်ထားဘူးဆိုရင်မှသူတို့နာမည်နဲ့ဟောဖြစ်တာဘုကျွန်တော်ဒါကသူတို့ကတင်နေပေးစရာမလိုတော့ဘူးစေဖို့တဖို့ထားတဲ့ယုံကြည်သူတွေရှိတဲ့နေရာကျမ်းမာတဲ့ကျမ်းမာ Hallelujah ဘယ်လိုစေဖို့တဖို့ထားတဲ့ယုံကြည်သူဟာဖြားရှင်ကလေးလာတဲ့တိုင်းကောင်းကင်ပရိပေါ့မြတ်ကိုဖွင့်ပြီးတော့ကောင်းချီးပေးမယ်ကိုက်စားတတ်တဲ့အကောင်ကိုဖယ်ရှားပေးမယ်အဲ့ဒီကလေးဟာမြန်မာပြည်မှာပဲမဟုတ်ဒီအမေရိကန်မှာလည်းစေဖို့တဖို့ထားတဲ့ယုံကြည်သူတွေကတက်တည်အများကြီးရှိတယ် Hallelujah Amen အဲ့လိုစေဖို့ထားတဲ့ယုံကြည်သူဟာသူယူလာပြီးမှတမတ်ထားတဲ့နေရာဗိမာန်တော်ကိုယူလာပြီးတဲ့အခါမှာသူကတောင်းပြီးသွားတယ်သူကောင်းကြီးခံစားတော့ကောင်းကြီးခံစားတော့အတင်းတော်ကောင်းကြီးဆက်ဖြစ်ဖို့ဆိုတာအဲ့ဒီယုံကြည်သူတွေယူလာတဲ့စေဖို့တဖို့ကိုနှုတ်ကပတ်တော်နဲ့အညီဘုရားသခင်လိုတော်နဲ့အညီစီမံခန့်ခွဲအတုံးပြုတဲ့အတင်းတော်ကောင်းကြီးခံစားမယ်ကျမ်းမာတဲ့အတင်းတော်ဖြစ်နှုတ်ကပတ်တော်တန်မစီမံမခန့်ခွဲတတ်ဘူး
ကျွန်တော်တို့စေဘုရားဘုရားယုံကြည်သူရဲ့အခါလေးတဲ့အာဟုနေရာမှာဝင်စီမံခန့်ခွဲဘုရားယုံကြည်သူအလုပ်မဟုတ်ဘူးမိမ့်မန်တို့ကိုယူဆောင်လာရမယ်မိမ့်မန်တို့မှာတာဝန်ရှိတော်သူစီမံခန့်ခွဲဖို့တာဝန်ဘုရားတကယ်အသိတော်တွေနဲ့ခန့်ထားတဲ့သူတွေကစီမံခန့်ခွဲရတယ်တော်တော်နှုတ်ကပတ်တော်တန်းသူတို့စီမံခန့်ခွဲရင်ကျမ်းမာတဲ့ကျမ်းမာတော့အသိတော်ဖြစ်တယ်ဟာလေလုယာစေဘုရားဘုရားစနစ်ကိုဖျား
ဖြားနာမယ်တင်းတော့ဖြားတာတော့မဖြားတာတော့မအခုနောက်ဆုံးပေါ်ရတာတော့ဟိုပါလေဟိုပါလေဟာတာမပြောရဘူးပြောလို့ကျွန်တော်မပြောရဘူးကျွန်တော်ရထားတဲ့တော့တယောက်ကဟိုလေးပေါ်မှာဟာတာနဲ့အဲ့ဒီစကလုံးပြောပြီးတော့အာတကယ်ရှိတယ်ထင်ပြီးတော့မှဟာလာဟိုလက်ကြည့်ချင်စီရောက်သွားတယ်အဲ့ဒါကြောင့်မပြောရဘူးကျွန်တော်အင်းလူမျိုးဆက်တမျိုးရဲ့စေဖို့တစ်ခုကတမျိုးဖြားရှင်ကဖြစ် ဆိုတော့ဆက်တဲ့အင်ရှိတဲ့ဆိုလို့ရှိရင်အမှုတော်ဆောင်မိသားစုတဲ့အင်ကိုစိတ်ပြည့်စေဖို့အားဖြင့်ကြီးစုနိုင်ဖို့ဖြစ်ရခြင်းအစီအစဉ်ဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ဆက်တဲ့ယောက်ကသာသနာပြုတဲ့ယောက်လားတင်းဩစီယာတယောက်လားတယောက်ကိုကြီးစုဖို့ရတဲ့ဖြစ်ရခြင်းပလန်ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့အတင်းတော့ဟာဂျမ်းမာဒလာဖျားဒလာဆိုတော့တ
ยาเกียจจำมาจินตลาโลเมเนเมคงโกทีย่ไม่หลุเนี่ยๆผีย่ไม่หลุล่ะยาเกียจมามีบาเนี่ยจํานวนจำมาพี่ตาโลเผอไม่หลุล่ะสร้าอะล่ะตีมั้ยเนาะสร้าฌานน่ะนี่แค่ได้สรุปสิโอเคกูโลจํานวนเราผาณีบาเลยจำมาขึ้นมาเลยโตผีเย็นเสบุตาโตยงจิตุรีไอ้เสบุกูเตียนเนี่ยจํานวนท่านขันไกตอตุเสบุอายิจิบา ฮาเลลูยาโอเคถ้าสมมุติเสร็จตะเองก็ตะหยอดกูจิได้สมมุติเองชิ20ผิดล่ะยิไม่รู้เนาะ20จิเลยอ่ะพี่บ่30ผิดล่ะยิ3หยอดจิเลยอ่ะพี่บ่ต้องมีตาสุจิเลยอ่ะเอ้าหนูไม่เป็นเลยเสบุอ้าตรงกูไม่มันเนาะอิจิซ่องเลยสุขะยิเสบุตะพวกกูนกกระดองนี่อัญญีไม่ต้องยิอ้าเมงคลาผิดเลยสุดแล้วอะอย่างอ้าเมงคลาเนี่ยบาดิบาดิเลยสุดแล้วเราไม่เปล่าหรอก ကောင်းကြီးဖြစ်တဲ့ဆိုလို့ရှိရင်ကောင်းကြီးမင်္ဂလာပါရီပါရီဆိုတာကိုကျွန်တော်မပြောတော့ဘူးကျမ်းမှာတော့အတင်းလို့ဖြစ်ခြင်းရေးစေဖို့တပူဘုကပါတော်နေပြီစီမံခံခွဲရဆိုတော့အမှုတော်ဆောင်တဲ့အတွက်ပြောသလားလာစာလိုခြင်းလို့ပြောသလားအမှုတော်ဆောင်တဲ့တိုင်းနဲ့ဆက်ချက်တန်းလာပြီလာစာရေးလို့မမိရရမရှိခဲ့ဘူးပါဘူးချက်တန်းလာတော်တော်ကြာရှိကောင်းကြီးပေးတယ်အမှုတော်ဆောင်အခုနောက်မှာအမှုတော်ဆောင်ခြင်းတ
ကျွန်တော်ထုံးကပါပြောလဲဆိုတော့သူကတင်းတော့မှာကျင်းတုံးနေဟာလက်ဆောင်နဲ့ပတ်သက်ပြီးတော့ပါပြောလဲဆိုတော့ဘုရားဆောင်ပြောဟာဟိုငါရပေးတယ်သူရဲ့နှလုံးသားနဲ့သူရဲ့စက္ကမုကတထောင်စုခဲ့ရင်ဘုရားသခင်ကကျွတ်နဲ့ငါရကိုပေးမယ်ဆိုတော့သူရဲ့စက္ကမုကနှလုံးသားကမရှိဘူးဆိုတော့တထောင်ပေးတယ်သူရဲ့စက္ကမုကတထောင်တော့ပဲဆိုရင်ဦးထောင်ကိုဖျက်ပြားသခင်ကနိလန်းမျိုးမျိုးနဲ့နှုတ်လိုက်မယ
amulo sami ha, pero macam orang macam. Ero, di amulo sami ya bu, macam orang. Tayane, thare sumaro, thare. Di ini malam ni ro matu, cekau cile. Dalam tu di malam kita ya bu, tang sen ni sema, tayane kita tu lo sami cekau, biar tukun, kau ni biar tukun beli. Hallelujah, Hallelujah. Kita amulo sama lasa ni ni beli ni, naro mama asyik macam ni, ni ni beli ni. Bakom ni, asyik macam tu. Solo, nenek pelusi ni, niangan pelusi ni tu, nenek pelusi.
ပေးနေရမှာတက်ရောက်လေအတင်းတော့ဟာကျမ်းမာတဲ့တင်လို့ခေါ်ဘူးကောင်းမခံစားဘူးအဲဒါကြောင့်မလို့ဒီနေ့ချက်ရှင်ကကျမ်းမာစေချင်တဲ့ယုံကြည်သူရောက်စီတဲ့မိသားစုအတင်းတော့ပြီးတော့တိုင်းနိုင်ငံကိုလည်းကျမ်းမာစေချင်တဲ့ဖြားခြင်းဖြစ်ပါလေလို့ရာဇုံချုပ်ပြည်ဆောင်ဖနှင်းဆက်လေးမှာ နောင်တနဲ့ညီနဲ့လာပြီးတော့လာဆိုရင်တင်တိုင်းကြီးကိုကျမ်းမာစီမင်းပြန်ပြန်ယုံကြည်သူတယောက်ချင်းမိသားစုအတင်းတော့တောင်ကနေနေတဲ့တိုင်းကြီးကျမ်းမာတဲ့တိုင်းကြီးနဲ့ချမ်းတာတဲ့တိုင်းကြီးတွေ့ပါလိမ့်မယ်ကျမ်းမာတွေ့ပါလိမ့်မယ်ဆိုတော့တိုင်းပြည်ပင်လည်းကျမ်းမာစီချင်တဲ့ဖြစ်ခြင်းဖြစ်ပါလေဒါကြောင့်ဒီနေ့ကျွန်တော်ဝင်ခဲ့တဲ့အရာတွေပေါ်မှာကျွန်တော်ကစေတနာပြင်ထန်တဲ့ခ
ตัวอกุเอเจ้าก็งี้โหสมมาพี่มาอ้าวสมมาโทรโทรไปแล้วเนี่ยน้องตายาพี่แล้วมางี้งาฉิโลเนาะสุเปียวอกุเอที่แท้จริงเนาะงาเตบีโหโหโจดโหโนเวงาเนี่ยล่ะเนี่ยฉิโลเมตตาเสดนายเวงาจ้ะอีแท้ฉิโลเนาะตีโลมาเว้ยสุยเนาะคนละจ๋ามาจิตนาอยู่ในเนี่ยแต่สิของที่ว่าตัว นอนตัวละครอ๋องี้ด้านโน้นนี่เนี่ยที่ที่ยาวๆเนี่ยหูวัดตัวอ๋อปัสตัวตรงกับปัจจัยเนี่ยเลี้ยงอะไรคือตัวโน้นเลยวัดที่แค่สักอันนี้ก็ตัวเมนูเราเป็นเลยมาทว่าสักอ่าปัจจัยมิสวรรค์เนี่ยบาร์ฟรีเนี่ยมาลาติกเย่คือเทเทโน่เทเบโซเนลโน่คือเนโน่เอล่าปัจจัยเนี่ยเราเลยสัก